တရုတ်နိုင်ငံကအပြင်းထန်တန့်ကွက်နေတဲ့ကြားမှာ American Honor ကိုယ်စားလှယ်အဖွဲ့ကိုဦးဆောင်သွားမဲ့အာရှခီးစဉ်ကိုအောက်လွှတ်တော်ဥက္ကဋ္ဌနန်စီပယ်လိုစီကအတည်ပြုလိုက်ပါတယ်။ဒါပေမဲ့တရုတ်ကိုအာခံပြီးထိုင်ဝမ်ဝင်ဝင်ကိုတော့မပြောပါဘူး။ဒေတာတွင်းကမဟာမိတ်တွေနဲ့မိတ်ဆွေတွေပေါ် American ကထားရှိတဲ့ဂရီကိုတွေကခိုင်မာမရင်ရင်ကြောင်ပြသဖို့အာရှကိုသွားမဲ့ခီးမှာဒီမိုကရက်တစ်ပါတီအမတ်9ရောက်ဖွဲ့ကိုသူဦးဆောင်မှာဖြစ်တယ်လို့နန်စီပလိုစီကကြေညာချက်မှာပြောပါတယ်။ဒီခီးစဉ်မှာစင်ကာပူ၊မလေးရှား၊တောင်ကိုရီးယားနဲ့ဂျပန်တို့ကိုဝင်မယ်လို့ကြေညာချက်ကဆိုပါတယ်။အဲ့ဒီဖွဲ့ဟာဟာဝိုင်ကိုရောက်ခဲ့ပြီး American စစ်တပ် Indo-Pacific ဒေသစစ်ထနာချုပ်ကအခြေအနေကိုအချင်းချုပ်တင်ပြခဲ့တယ်လို့ကြေညာချက်ကပြောပါတယ်။ထိုင်ဝမ်ကိုဝင်ဖို့နန်စီပလိုစီကမဝင်မရဲစမ်းကြည့်နေတယ်လို့ American media တွေကပြောပါတယ်။နန်စီပလိုစီကိုယ်တိုင်ဝင်ရောက်ဖို့ဖြစ်နိုင်ခြေကိုတော်ဝိုက်ပြောပေမဲ့သူ့ယုံကတော့အတိမပြုပဲလုံခြုံရေးအရလိုက်နာရမယ့်လှုပ်ထုံလုပ်နည်းတွေရှိပါတယ်လို့ပြောပါတယ်။ထိုင်ဝမ်ကိုအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌကတွားရောက်ခဲ့တဲ့1998ပိုင်းမှာဒါဟာအမေရိကန်နိုင်ငံရဲ့အစိမ့်မြင့်ဆုံးတာဝန်ရှိသူတို့ကထိုင်ဝမ်ကိုပထမဆုံးတွားရောက်တာဖြစ်ပါတယ်။တရုတ်ကတော့ဒီခီးစဉ်ဟာတရုတ်ရဲ့အချုပ်ချာအာဏာကိုထိပါတာဖြစ်အချင်းချင်းခါခါသတိပေးနေပါတယ်။တရုတ်ကထိုင်ဝမ်ကိုတိုက်ခိုက်ဖို့အဓိကကြကြစီရေးပြင်ဆင်တဲ့အထောက်အထားတော့မတွေ့မိသေးဘူးလို့အင်ဖြူတော်တာဝန်ရှိသူတွေကပြောပါတယ်။ဒါပေမဲ့တရုတ်စစ်တပ်ဟာလက်ရှိအချိန်မှာတော့တောင်တရုတ်ပင်လယ်ပြင်မှာစီရေးလေ့ကျင့်မှုကိုရုတ်ချီးစုသလိုဆောင်ရွက်နေပါတယ်။စီရေးလေ့ကျင့်နေတဲ့နေရာဟာထိုင်ဝမ်ကျောမကြီးနဲ့85မိုင်ခန့်အကွာဝေးမှာလေ့ကျင့်နေတာဖြစ်ပါတယ်။တိုင်ပင်မျိုးနဲ့ဆိုရင်မိုင်းတရာပတ်လည်အကွာဝေးလောက်သာရှိပါတယ်။ဒါအပြင်ခုချိန်မှာနန်စီပလိုစီအတွက်ကာကွယ်ဖို့ဆိုပြီးအမေရိကန်ရဲ့လေရင်တင်သင်းမော့ကြီးဟာလည်းတောင်တရုတ်ပင်လယ်တဲကိုဝင်ရောက်လာပြီးဖြစ်ပါတယ်။